ဝမ်းသာပေါ့နော်ခေါ်ရဲဆိုဟိုဆံမိုင်းနူးကြီးဟိုမှာရဲ့ဇလန်းလေးလည်းဖြစ်တယ်ပြီးတော့တကယ်ကိုတက်ကတူသူတက်ကတူကအဲ့လိုမျိုးတစ်ခါမှမမြတ်ဘူးသူအနေနဲ့ဆိုရင်လေအဲ့လိုတကယ်တက်ကတူဝင်ရဲမှာနောက်တစ်ခါအဆောင်လေးဆိုလည်းအင်းရဆောင်တို့ဘာလို့ကိုရိုင်းဝင်ပြီးရိုက်ရလဲဆိုတော့အင်းရတော့ဟိုသူတို့အမှတ်တရရန်ဖြစ်တယ်အဲ့လိုကားလေးကိုဇလန်းတွဲရမှာပေါ့နော်ခုလူရှင်ကားကြီးဖြစ်ရုံတွေ့ဝင်ရမယ်ဆိုအရန်ပြောတာပေါ့ဘုံကတော့အဲ့လိုအရန်ချစ်တက်လွန်အားကြီးနေတဲ့ကောင်မလေးပေါ့နော်သူအဆွဲလန်းလည်းအရန်ကြီးရယ်သူချစ်သူအတွက်အဲ့လိုသူဟိုဘလို့သူဘလို့ပဲဖြစ်နေဖြစ်နေသူချစ်သူပြောနေပြီးရောဆိုတာကောင်မလေးမျိုးပေါ့နော်ဆိုအရန်တနာဖို့လည်းကောင်းတယ်လို့ထင်တယ်ဟုတ်ထောင်းနေတာဒါဒုတိယကားထင်တယ်သူထင်တာအမေကြီးကမှကတော့ရှေ့မှာဗီဒီယိုရိုက်သေးရယ်ဗီဒီယိုတွေရောတော့ရုပ်ရှင်တွေရောရိုက်ပြောမှာဒီဇလန်တွေရိုက်တာပေါ့နော်ဆိုတော့ခါကြတော့ဒီကမ်းမှာတော့ရင်းလဲရင်းနှီးနေပြီဆိုတော့လေတိတ်အများကြီးတော့ညှိရတာမရှိဘူးနောက်အဓိကကမာယုတ်ကဟိုကျူရောမရိုက်ခင်တည်းက pre-production meeting တွေကတလားလောက်ကြိုးလုပ်တယ်ကြိုးလုပ်ပြီးအဲ့ဒီမှာအဲကအဲ့လို character တွေချပေးရယ်ပြီးတော့သူကဘယ်လိုဘယ်လိုပေါ့နော်စိတ်ကလေးလည်းအကုန်ရှင်းပြပေးရယ်ဆရာတို့ကဆိုတော့ဟိုသူတို့အတွက်ဘာမှအများကြီးတော့ရိုက်ပြောမှာညှိယူလိုက်ရတာမျိုးမရှိဘူးပေါ့ဟုတ်အဲ့ဒါတော့ဖြစ်တာပါအဲ့တော့ဇလန်းတို့မှမဟုတ်သူတို့ရုပ်ရှင်ဆိုလဲရိုက်ပြီးရင်ဟိုတစ်ခါကျရင်ကြာတာချိန်ထက်အရန်ရှိနေတော့လေဖြတ်ပြရတာမျိုးဆိုတော့ actor ဆိုတော့နှမျောတာပေါ့နော်ကိုလှုပ်တာလေဟောဒါလေးမပါလာဘူးဆိုတော့အဲ့လိုမျိုးလေးတော့ဖြစ်တာပေါ့ဒီမှာဆိုလဲအဲ့လိုပဲဆီယမဇက်ဆိုတော့လေအဲ့လိုသူ့ဟာလေးဖြတ်လိုက်ရတယ်ဒါမှလည်းပေးတနိုင်မလားနော်အဲ့လိုမျိုးကြတော့လေဒီကားဆိုအထူးသဖြင့်ဒါတော်တော်ဟိုကြာတာမပြောက်ဘဲနဲ့တော်တော်ဖြတ်နိုင်တာ edit လေးသူအဆဆိုလေဇလန်းတွဲကိုဘလို့ဖြတ်လို့အဆင်ပြေပါမလားပေါ့နော်အဲ့လိုထင်တာအဲ့တော့ဒီကိန်းကျိုးမှာတကယ်ကိုရုပ်ရှင်တကားဖြစ်သွားတော့လေအရင်လည်းအော်ရဲဆိုတော့ဟိုဒီမှာတော့အရင်နှမျောလိုက်ရတာမျိုးသိမရှိဘူးပေါ့အဲ့တော့လေသူတို့ထင်တယ်ဟိုတယုတ်ဆောင်ဆိုတာကို့နကိုရှိတာလေးကိုပြန်ပြီးတော့ဟို modify လုပ်ရတာပေါ့နော်ပြုပြင်ရကိုအဲ့ဟိုအကယ်၍ဟိုပိုင်ဖို့သူချစ်တဲ့အာနဲ့မိုးမှုချစ်တာနဲ့ကတော့မတူဘူးပေါ့နော်ဒါပေမဲ့ဟိုပိုင်ဖို့သူအနေနဲ့ဟိုကိုချစ်တဲ့သူဒီလိုချစ်တယ်ဆိုရင်မိုးမှုဆိုရင်ဘယ်လိုလေးချစ်မလဲအဲ့လိုလေးတော့တွေးရပါပေါ့နော်အပြင်မှာလုံးဝမချစ်တဲ့လူကတော့အဲ့လိုကိုချစ်ရတဲ့လူမရှိဘူးပေါ့နော်အပြင်မှာကိုချစ်ရတဲ့လူလုံးဝမရှိဘူးဆိုရင်တော့ဇာကားထဲမှာလည်းမင်းသားဖြစ်ဖို့ချစ်ဖို့မလွယ်လောက်ဘူးထင်တယ်မလုံနိုင်လောက်ဘူးထင်တယ်ဟုတ်အခုလက်ရှိကျမရတော့ခွဲပြီးတော့9ရက်မြောက်နေပေါ့နော်ဒီနေ့ကိုချုပ်ရိုးသွားဖြစ်မယ်ဆေးကိုသွားမှာမလို့ပါဟုတ်ဒါပေမဲ့ဒီပွဲလေးကတော့ဟိုတိရုပ်ဆောင်တောင်နေနေကိုတိရုပ်ဆောင်နေကတက်ကိုတက်ကိုတက်သူတက်တူတောင်ပါမယ်လေနော်ဒီလိုပွဲလောက်တယ်ဆိုလာမှာဆိုတော့အဲ့တောင်မဖြစ်ဖြစ်အောင်အာတီမီကိုတောင်းတယ်ဆိုပြီးလာဆရာဝန်တင်ညနေကျရင်စူခမ်းမှာကြတော့လေဟိုကလေဟိုရေအိတ်ဖြစ်တာပေါ့နော်ရေအိတ်ဖြစ်တာလွန်ခဲ့တဲ့နှစ်ခွဲလဲသူဘယ်ဘက်အချမ်းဖြစ်လို့ခွဲတာတဲ့အခုညာဘက်အချမ်းထပ်ဖြစ်တော့ထပ်ခွဲရတာခုနကရောတနာပါအရင်ကူးဆိုင်ချရတဲ့သူခမရလေးပါဆိုတော့သူဖြစ်တော့လေဟိုလိုသူကအဲ့လိုနေမကောင်းဖြစ်ပြီးနောက်ပေတဲ့တည်းလဲပါတော့လေသူခမရဆူလဲဆူရတယ်ကိုယ်လည်းဆူလဲနားထောင်နေလို့မဟုတ်ချစ်ကန်ကန်ဆိုတော့ဟုတ်ထောင်းနေပဲအော်ဟုတ်တယ်ထောင်းနေပဲ၃လပိုင်းကဟိုဟာဆံမဝနာရဲ့ဝတ္ထုချစ်ခင်တာမော်ရုံမမိုးကြီးကိုလည်းပါတယ်ပြီးတော့နောက်ကိုကျော်ထောင်းလည်းပါတယ်ချင်းသူကတော်တော်လေးစိန်ခေါ်မှုရှိရဲ့ character ပါဆိုသူအပြင်ကတိုက်ဖက်နေတော်တော်လေးกว่าแล้วป่ะเนาะหามิ้นๆอ่ะสอหามิ้นๆเพียงจู้ซ้ํามั้ยอะจังเลยตู้ดีละเอาหน้าไล่ได้ครับอะถ้าอ่อเลยยวยดูดันหนูขึ้นน่ะแล้วปามั้ยเทนเนี่ยไอ้หลุสอเตี้ยจอกชิงเนี่ยမျိုးแล้วไม่ရှိอูน่ะไอ้หลุตังเงินจิ้นหลุเว้ยเนนงาเนี่ยลงน่ะลงน่ะเปียวပြီးတော့ไอ้หลุป่ะเนาะเนี่ยงาดาไม่ลงขึ้นเนี่ยเนี่ยงาก็ดาเปลี่ยนไอ้หลุดีโลမျိုးเลเปลี่ยนลงไปสอไอ้หลุမျိုးเนี่ยป่ะเนาะอภิอีกูอ่ะတော့